အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့မြန်မာစာတပ်ပြီးကျွန်ုပ်နဲ့ကြိုးပိုင်းတဲ့ကဇက်စရာဆိုတဲ့ရုပ်ပြကတ်တုန်းလေးရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တကြီးကတောင်ကုန်းလေးပေါ်လှမ်းတက်လိုက်တယ်။ချောင်းရည်ကိုအပေါ်စီးမှမြင်နေရတယ်။မော်တော်ပေါ်မှလည်းကျွန်ုပ်တို့လူစုကိုမြင်နိုင်တယ်။တကြီးကတနက်ကိုမူးပေါ်ထောင်ပြီးတော့ပြစ်ချလိုက်တယ်။တနက်တန်ကြောင့်မော်တော်ပေါ်မှလူတွေအထိတ်တလန့်ဝိုင်းကြည့်ကြတယ်။ရက်ရက်အခုရက်ပြီးမော်တော်ပြန်လှည့်ခဲ့။တကြီးအတန်မော်တော်ပေါ်မှကြားဟန်မတူ။ဒါပေမဲ့စိန်သက်နိုင်မော်တော်ကဆက်ရှင်ရော့သွားတယ်။ဟိတ်ကောင်နဲ့ဆင်းဆင်းရေးလဲဆင်းပြီးမော်တော်ပေါ်ကငါ့တူမအမြန်ဆုံးပြန်ခေါ်ခဲ့။တကြီးစကားကဘသူမှနားမထောင်။ရွှေတစင်ချောင်းတွေကဘသူကဆင်းမလဲ။ဆင်းကြလေကွာ။ဆင်းကြ။ငါပြောနေရမကြားကြဘူးလား။တကြီးဟိုဟိုဘာမှဆင်းချင်မပေးနဲ့။ညာတော့ငါ့ကိုမင်းတို့မလိုက်တဲ့ဘက်လောက်သွားတဲ့ကိစ္စအောင်ငါကြည်အေးပြီးခွင့်လွန်မယ်တကယ်နော်တကယ်ပြောတာဇက်လီဘောကငါ့တူမကိုပြန်ခေါ်ပြီးဟိုကောင်မမောင်လေးကိုဖမ်းချော့ခေါ်ခဲ့ငါဆုံးပါမယ်စင်စင်တကြီးကကုန်းမြင့်ထိတ်မှနေပြီးကျွန်တော်တို့အုပ်စုနွားအုပ်ရှိတဲ့မောင်းတလို့မောင်းချနေရတယ်ကျွန်တော်နဲ့ကာလာသားတွေကလည်းမထူးတော့ပြီမော့ချောင်းနဲ့ကိုအသေးသေးခုံချပြီးတော့ရေးလေကောင်မှဆက်ရှင်လျှော့ထားတဲ့စိန်သက်နိုင်မော်တော်ရှိအောင်တဆွတ်ဆွတ်နဲ့ကုခတ်သွားကြတယ်။စိန်သက်နိုင်မော်တော်ကိုကျွန်တော်တို့မိလာတယ်။မော်တော်ပိုင်ရှင်စိန်သက်နိုင်ကခေါင်းကိုတပြင်းပြင်းကုတ်ပြီးမော်တော်ဥမာထိုင်နေတာကိုလှမ်းမြင်ရတယ်။စိန်သက်နိုင်မင်းမော်တော်ပေါ်မှာတကြီးတူမှအဲဒီကိစ္စပဲကျုပ်စိတ်ညစ်နေတာ။ကမ်းပေါ်မှာတကြီးကလှမ်းတနေပြီ။ကျုပ်မော်တော်ပေါ်မှာတကြီးတူမှနဲ့ဟိုလူမမောင်လေးတို့မှလည်းအတီးတီးမော်တော်ပေါ်ခွာတက်ရင်ဟန့်ပြန်လိုက်တယ်။မော်တော်ပုံတယောက်မှမတက်နဲ့မော်တော်ဆရာမော်တော်အခုထွက်ပါမထွက်ရင်ကျွန်တော်တို့အဆုံးမစုံနဲ့အယူကငမိုက်သားမမောင်လေးကျွန်တော်တို့ချင်းချောင်းနေပြီသူချင်းချောင်းနေပုံကြည့်ပြီးကျွန်တော်တို့အားလုံးချက်တည်သေးသွားကြတယ်အယူကငမိုက်သားမမောင်လေးရဲ့ဘေးမှာတကြီးတူမှခင်းများစင်သူတို့လည်းအတီးတီးမှပလင်းလေးတွေတလုံးစီကင်ထားကြတယ်ဒီမှာတွေ့လားချက်ဘိုးတက်စင်ဒါအောင်တောက်ရင်တည်တယ်ဆိုတာသိရင်နော်ခင်ဗျားတို့ကျွတ်တို့ချက်ချင်းကိုခွဲရင်တော့ကျွတ်တို့ပြိုင်တူတောက်ဖြစ်နိုင်မယ်။ဟုတ်တယ်။အကူပြောသလိုပဲညစဉ်လည်းချက်တဲ့သူနဲ့ကွေကွင်းရှာမဲ့အတူတူတောက်ပြစ်မှာပဲ။ကြိုက်ပြီ။ဖယားကြီး။ငါကွာ။ကျွန်တော်ရင်ထဲမှာဖယားတောက်မိတယ်။ညစဉ်နင်မမိုက်နဲ့လူကြီးတွေမျက်နှာပြမလုံနဲ့။တကြီးပါစီအကြောင်းနင်လည်းသိတာပဲဟဲ့။နင်တို့ချက်ချင်းကိုမခွဲပါအောင်။မိသားဖာသားပြီးပြီးတောင်းရယူလဲရတာနဲ့။မလို့ချင်မှုဥတ်တပီကျမတို့မလဲစားပါနဲ့ဟုတ်ပါတယ်ဦးလေးတပီရဲ့ကျွန်တော်တို့ရဲ့ချစ်ချင်းမြတ်တာဘလောင်ကြီးမားတယ်ဆိုတာစာမခွဲတက်လောက်အောင်ပါပဲတကယ်လို့သာမြန်းစင်နဲ့ဝေးရမယ်ဆိုရင်လေမမောင်လေးကမယုံနိုင်စရာယောက်ျားကြီးတက်မဲ့ညည်ရီတွေတသွင်သွင်စီးကြပြီးတော့ရှိုက်ငုံနေချေပြီကျွန်တော်မှသူတို့ကိုကြည့်ပြီးတော့ဘလို့ဆုံးဖြစ်ရမလဲမသိဘူးပိတ်တာတော့ညည်ရီမြေမကြကောင်းမှုကမမောင်လေးကကဲဦးလေးတပီကျွန်တော်တို့မြေတားရက်ခံပါတယ်။ဦးလေးတို့ပြန်ပါတော့။ဆရာလေးစိတ်သက်နိုင်ရလေမော်တော်အမြန်ဆုံးပြန်ထွက်ပေးပါ။ခမည်းတော်တနစ်သုံးလေးတစ်စိထိအောင်လို့မှကြောက်ပြောတဲ့အတိုင်းမလုပ်ရင်ဒီပလင်းကိုနှစ်ယောက်စလုံးမော့တောင်းလိုက်တော့မယ်။ဟေး။မမောင်လေးရဲ့အကြက်ကင်မှုကြောင့်ကျွန်တော်တို့မှမျက်လုံးပြူရပြန်တယ်။ဟာတကယ်လုံးမဲ့ပုံလေးကွာ။တက်မမောင်လေးအော်တန်ကကြင်လောင်စွာထွက်ပေါ်လာတယ်။ဆရာတော်ကျွန်တော်တို့ဝင်လုံးမယ်ဗျာ။ဟုတ်တယ်အနောက်ဘက်ကနေလှည့်ပြီးတော့မော်တော်ပေါ်တက်မယ်အစကတည်းကရန်စားရှိတဲ့ဘိုက်ကလေးတို့အဖို့မမောင်လေးကိုတွဲချင်နေကြတယ်ကျွန်တော်မှသူတို့အခြေအနေကိုကြည့်ပြီးတော့ဆုံးဖြတ်ဖို့ခန့်နေတယ်တကယ်ပဲပိုးသက်စီကိုတောက်မတောက်မမောင်လေးရဲ့အတန်ထက်မှန်ကြရပြန်တယ်ကျွန်တော်တို့နဲ့တကွာမော်တော်ပေါ်ပါလာသူတွေကတော်တော်မှမလှုပ်ပါဘူး3 4 5အော်တန်က5ထိပင်ရောက်လာပြီမမောင်လေးစဉ်းစားအောင်နော်ကျောင်းပြန်လိုက်ပြီးတော့ဒုဒုရီအားလုံးတကြီးပါစီဝိုင်းပြောပြီးအချင်းချင်းလက်ထပ်ပြီးလဲရပါတယ်ကွာလောကတွေချောနေမယုံမှုမယုံမှုဥတ်တွပြီးတော့ပြန်တော့မော်တော်လေးထွက်တော့ကျုပ်ပြောတဲ့အတိုင်းမလုပ်ရင်တကယ်တောက်ချမှာမမောင်လေးနဲ့ခင်များစင်တော့ပိုးသက်စီပလင်ကိုဖွင့်လိုက်ကြတယ်ဟိုက်တောက်ကျတော့နေပါပြီ6အော်တန်ကတစင်နာပြီးနီးလာချေပြီငါနော်မမောင်လေးမင်းကိုအမောက်ကြိတ်ဖြစ်ချင်ပြီ
မော်တော်ပိုင်ရှင်စိတ်သက်နိုင်ကကျွန်တို့နာဦးရဖာရပြေးလာပြီးတော့ကဲကဲဆရာတွတ်တွတ်လက်လျှော့လိုက်ပါတော့ဗျာကျုပ်မော်တော်ပေါ်မှာနှလောင်းပြိုင်လူသေးလို့မဖြစ်ဘူးဗျကျုပ်လည်းတို့စကားတိုင်းမော်တော်ထွက်မယ်ဥတုပြီတော့လည်းပြန်တော့ဟေးတို့ကကန်းကိုဘာနဲ့ပြန်ရမှာလဲဟာလာတော့ကရေကူးလာတာပဲဒီတိုင်းပဲပြန်ပေါ့မော်တော်ကင်ပြီးရေထဲမှာကျွန်တို့အားလုံးတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်စိတ်သက်နိုင်ကပြောပြောဆော့ဆော့ရှော့ချထားတဲ့ဆက်ရှင်ကိုမြင်လိုက်တယ်ဆက်တန်ကပို့ပြီးတော့ကြဲလောင်းလာပြီးမော်တော်ကဆက်ရှင်မြင်ပြီးတော့ထွက်ရန်ဟန်ပြင်နေပြီဥတုပီလက်တွေဖြုတ်လိုက်တော့နော်ကျုပ်မော်တော်ထွက်တော့မယ်စိတ်လျှော့လိုက်တော့ဥတုပီကျွန်တော်လည်းသူတို့ချက်ချင်းကိုမခွဲကြမအောင်ဒါပေမဲ့မတက်နိုင်ပါဘူးအချိန်ကြီးကဂျင်းချက်ထဲကိုရှောင်းနေပြီကဲဘိုက်ကလေးရေလက်တွေဖြုတ်လိုက်တော့ဖြုတ်လိုက်တော့ဟာစတော့မလျှော့နဲ့လေဒီအယူကောင်ငမိုက်သားမမောင်လေးကိုပညာပေးချင်နေရဗျဘိုက်ကလေးဒီနှကောင်ကတကယ်တောင်းမဲ့ပုံကွာအယူကောင်မမောင်လေးတည်တာအကြောင်းမဟုတ်ဘူးဂျားရဲကခင်းများစင်ရအချောင်းတည်မှာစတွက်ကလည်းလူအသက်နှစ်ချောင်းအတွက်မင်းတို့စိတ်လျှော့လိုက်တော့ဟာဒါဆိုရင်ကျုပ်တို့ကဘယ်ကိုပြန်ရမလဲအော်ရေကူးပြီးတော့ကိုရွာကိုပြန်ချပေါ့ဟာဟာဥတုပြီးစကားကိုကြည့်ပြောနော်တကြီးစီပြန်ရောက်လို့တူတူမှပါမလာရင်ကျွတ်တို့ထိတ်တုံးခတ်ပြီးနေလန်းထမှာဗျလူပြိုကြီးစကားကြောင့်ကျွန်တော်မှအထိတ်တလန့်ဖြစ်ရချင်းပဲဟေးဟုတ်သားပဲတကြီးကသူ့ကိုညာတော့ကဒေါသဖြစ်နေရအခုတူတူမှခင်များစင်ပါမလာရင်အတိတော်ထားတယ်မလားမသိဘူးတို့ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရမလဲဒီမော်တော်နဲ့ပဲလိုက်ပြီးတော့တနေရာမှာသွားရှောင်းရှောင်းကျွန်တော်တို့စကားပင်မဆုံးလိုက်ဘူးစိန်သက်နိုင်မော်တော်ကတပုတ်ပုတ်နဲ့အရှိန်မြင့်ကထွက်ခွာသွားတယ်ကျွန်တော်တို့သားရေထဲမှာရက်ကန်ရက်ကန်နဲ့ကြံ့ခဲ့တယ်။ဟာဒုက္ခပဲ။ကံပတ်ပြန်သွားရင်တော့ဟိုမှာတွေ့လား။တကြီးပါစရာဆွတ်ဆွတ်ခုံးနေပြီ။ကျွန်တော်တို့မှာရေလေကောင်မှာအကြီးကျယ်ဒုက္ခရောက်နေပြီ။ထိုခိုက်တဒိန်ဒိန်နဲ့ပြင်လိုက်တဲ့နှလုံးပြူးကြီးစံများကကျွန်တော်တို့အနာတဝိုင်ရေထဲကိုကျလာတယ်။ဟေးဟေးရက်မနေနဲ့ရက်မနေနဲ့မင်းပထွေးကြီးစံတွေကခေါင်းပေါ်ရောက်လာပြီ။ဟေးဟိုဘက်ကောင်မြင်မြန်ကူးပြီးတော့မကြီးပင်ရွာဝယ်ပြေးကြမိမရှိတဲ့လူတွေကနောက်မှမိမကိုလူကြုံနဲ့ခေါ်တော့ဟဲ့တို့တော့မကြီးပင်ရွာမှာပဲနောက်အိမ်နောက်ပြုတ်ပြီးတော့အိုးသစ်အိမ်သစ်ထူထောင်တော့မယ်ပြောပြောဆိုဆိုကိုပိုင်ဟင်ကရှေ့ဆုံးမှာတတုတ်တုတ်နဲ့တစ်ဖက်ကန်ကိုကူးပါတယ်ကျွန်ုပ်တို့လည်းအနောက်မှာတစ်ဖက်ဖြတ်နဲ့လိုက်ရတယ်ဩရွာဖျားပွဲရဲ့စနစ်ကြောင့်ကျွန်ုပ်မှာတရွာကိုပြောင်းရမယ့်ဂိမ်းစိုက်နေပြီကူးပါဟာမြင်မြန်ဒီနေ့ကံမကောင်းပါလားရင်းနေပူကပူပြင်းလာပါတယ်ကျွန်ုပ်တို့မှာအပူတံကိုမခံစားချင်ပေမဲ့တမုတ်တရားဝမ်းတထွားအပူမီးကပူလောင်ပြင်းပြတာမို့ရိုးမတော်ရင်ကိုဝင်ခဲရပြန်ပါတော့တယ်မမမြန်စိတ်ကျေနပ်အောင်သာတော်ရင်ဝင်ခဲရတယ်ဒါလောက်နေပူနေတာဘလို့သားကောင်ထွက်ပါလေဗျာဟုတ်ပါဒေါကောင်ဆိုတာညနေအေးမှထွက်ကြတာသူတို့ကလူလောက်အပူတံမခံနိုင်ဘူးလေဒါဆိုရင်လေထုံးစံတိုင်းတရိပ်ကောင်းမှအိပ်ပြီးတော့ညနေဆောင်ရင်ဟင်းရွက်ခူပြီးပြန်ကြတာပေါ့နော်နေဦးကွာနေတိုင်းဟင်းရွက်ချီခူးသွားရင်မသိမြင်ကကြည်ပြူမှာမဟုတ်ဘူးဟင်းရွက်နဲ့နှစ်ပါးသွားနေရတာကြာပြီဆိုတော့ဒီနေ့တော့ရွာရှိရာအိုင်ကြီးထဲမှာတွင်းအောင်ငါးတွေသွားရှာကြရင်ကောင်းမယ်ပိုက်ကလေးဟုတ်တယ်ဟုတ်တယ်အဲ့ဒီအကြံသိကောင်းတယ်ဟာဆရာတော့ဟိုမှာကြည့်အောင်ပြုပိုက်ကလေးညွန်ပြရရေအိုင်ကြီးထဲမှာတော့ရွာမကလေးတတိုင်တွင်းအောင်ငါးတွေကိုရှာပွေနေကြတယ်သူတို့ရဲ့စလုံးရေပုံးများထဲမှာလည်းတွင်းအောင်ငရဲ့ငခုများဖြစ်ဖြစ်လူးနေကြတယ်ကျွန်ုပ်တို့လည်းအချိန်ဆွဲမနေတော့ရေအိုင်တွင်းမှာစိမ့်ရန်ပြင်ကြတယ်နောက်ကျရင်ကိုတာအရနေသွားမှာမဟုတ်ပါလားဟောဥပိုက်တို့ပါလားအတော်ပဲငါးကြီးတွေရာကြီးတော့ကျွန်တော်တို့မနိုင်ဘူးဗျအဲ့ဒီရေအိုင်ကနှစ်ပေါင်းများစွာကပဲရှိခဲ့တဲ့ကံအိုကံဟောင်းကြီးဖြစ်ပါတယ်မော်ရဲခါရှိရီပြည့်တဲ့အခါရွာမလူတွေငားလာများကြဘေးလံကြောင်းကြတဲ့ကံကြီးဖြစ်ပါရင်နှွေခါမှာတော့ရေတွေခန့်ပြီးတော့မြေပကြားအပ်ကုန်တော့တယ်ပကြားအပ်တွေကအပေါ်ရန်သာမာပေမဲ့လက်နိုင်လိုက်ရင်တော့လက်မောင်းတဆုံးခန့်နေဝင်သွားတတ်တယ်အဲ့ဒီပကြားအပ်များကိုဆွဲလန်လိုက်ရင်ရှုံလို့နေတဲ့ငားတွေကိုတွေ့ရလိမ့်မယ်၎င်းတို့ကတော့တွင်းအောင်ငားများပဲဖြစ်ပါတော့တယ်မြ мян လာဟဲ့ပိုက်ကလေးတို့ကြကုထက်ဥသူရှိနေအောင်မယ်ဆရာတို့ရေငားတွေကတော်တော်များပုံရတယ်
ชัวร์เรียลูรีเลยที่จะผมไม่อยากติดกับยาเดี๋ยวเสียดอกเอ็งเปลี่ยนไปรอปงจีต้องมองเราใช้แทบไปรอชูลาแข่งกันไหมปีเอ็มมาไม่เห็นเลยข้อแก่ยาไม่อยากลองใช้แค่มาหอบผมใช้แค่น้องงานใช้ยามาบ้างไปคลีสก้ามาเลยชัวร์เรียลูรีมาตีแกและอุโมยุทธามาเพลย์ไหมก็เลยเรื่องงานเรื่องชูบีเปลี่ยนตัวเองชัวร์เรียลูรีตีกันใจเลยไหมเฮ้ยเด้ ชาวเรียลูรีมาตีแกมีเมียลูกยังไหมทีลูกเนี่ยจะเอาเลยเอ็นซิวอเมียพี่แกเลยเอ็งยังดอกเอ็งเอามาเซ็นจานเนี่ยมาตีมิงโกเอ็งอยากมาโนยาเลยนี่ถ้าว่าองค์ฮะพับเพื่อนหลานเลยดอกอันนั้นจะจานเนี่ยไปเลยตากางจียาหลานลูกละมาหอบผู้กว่าทีลูกทีลูกจะนอนสกัดจานอะไรเนี่ยมาตีมิงเลวันตาอายาจงท่าเจียเอ็งเอาเส้นจานเนี่ยกางไม่สะดวกเลยแต่ตัวอิสลามวิโตแห่งชีพไหม ตัวบ้านพันยามูมาตีมีงานน่าให้มาเปล่าชีสเราเนี่ยชีวงนั่งลงกูชีอันยามพี่บีรอแล้วก็ตัวบียามีงานตัวจ้าสูทีลูกเนี่ยจะนอนดูเลี้ยงงานอุกาลูกตัวเองเป็นมาให้พี่เป็นมาเช่าเดไม่มีรูยาพยายามแค่ไหนอะมูยาวชวาตาเรียไม่ยังมีเสบุเอชีจีเดียมอบาละอุตุบีรูเปลี่ยนเลยพี่ทีน้าว่ากว่าชีอันห้องจีอยู่ยาวตัวมาตีมีงา ชีสอนนี่เลยก็ลิงเงลูเชื่อมยุตตัววารอเลยฮะงาอะไรอันยาชีเวตอมาเต็มยังอ่ะเซนเวนเทมาเซนบุนเลยก้าวหนีอัตโลงาลีรีฮอร์กังฮอร์กังก้าวยันในพยอนี่อะไรจะนั่งมารองาตีงาหม่องเหนียวมาแพมเอางาจีมีเอาตาชาคุยแพนซีเลยไปคลีมาเลยก็ลีเดยองยองเพียงาลีอยู่มันนารันพอนี่เลยผู้ใบที่ป้องเหนียวเท่ๆเฮ้มังเลย ก็เลยเสียงาหรือเนี่ยมันย้อนเลยคุปตาคุยเทยอยอยที่ป้องเนี่ยเทไปกลีกะกลีมียาเยี่ยที่ป้องเนี่ยมางามยาเนี่ยย้อนไปรอฉันเอาดูป้องเนี่ยเทไรเดไปมาไปกลีอะเช่นอะไรมันเนี่ยล่ะเราหาหรืออะไรแต่สลองอพยพยาเนี่ยไปฉันเอาดูเนี่ยดูงานไหนเนี่ยกลีมียาไปป้องเนี่ยแทนไปรอเปลี่ยนใจไปมาดีมีงานรบมาแต่ไหนเดียวนี่เปลี่ยนใจมาสุละหาหรืออะไรตัวยาเนี่ยไป เอ็งยังยืนยันได้ยังบุญเนี่ยชอบพูดเปลี่ยนพูดลุยออกมาไม่พอละนี่ว่าโอ้ชาบยาเสียวก็ลีรีดาวเปลี่ยนกงจ้าไปมีเนี่ยโอ้ก็ลีรีเปลี่ยนกงหน้าปูก้อนหน้าปอถ้ามาเจ้าดูจีเอซีซีชาในมาเข้าตาไปตัววารอมาม่ามีอะลูรีเล่ช่วงนี้ลูบีรอลูมีมะก้อนหน้าบ่เอ็มเอลูมีมะก้อนยาวนิ่งอ่ะฟิลิโอเมต้าหมดละชามเชียจ้าเนี่ยสนัย มาตีมีอเมซกาวมาลองสั่งไว้หนอจะนอดูเลยสนายจับยามมาหนอเลยเฉยจะนายแค่จ้าตัวเลยงาลีต้องลีกองตายชาโรมามาตีมีเลยและชอบไปรอเอ็งเปลี่ยนมาหนอเลยเอ็งอยากตัวอมมะพี่อาเดียวแต่จีอุบาสิยาชาวเจ้าเสียเราในอดูยาวลายพูดตัวไปลาซามาอ๋อแต่จีเอเสียเราเล็บปลาลาเราพักให้สามยาชิลูบาลีแต่จี แต่จี้อ่ะโดดตามยันลงในจันโอโกตัดชัดจีไลไปรอเกษารอที่งาหรือเกษาเบียเช่ที่งาเกษาพะพะพี่รู้เลยเช่ถ้าชีกันจี้อ่ะจะมารู้ป่าตาอยู่ตาตาชาลาเรงงาหรือวะเฮ้าเฮ้าป่าเลยแต่จี้ที่มาตีเมียเอร่าเสียรูปยาบีเมปีทารีกันสุระนี่มาตีอยู่ละนุยาตีมาเช่แค่หนอ่ะงาหรือตีจ้ามามาลูลาลู เสียรัวตู่จังตาเรียวมีปัจจัยอัตรีเดมาเช่นนี้ที่งาเรียวชาบีเช้าเนี่ยลูกใครนี่ล่ะดาวนี่นัวงามาเปลี่ยนเลยใช่ไหมฮะถ้าสุดที่งาเรียวเฮาเด้ที่งาเรียวกองลงเช้าเนี่ยเปลี่ยนลอยจามาให้ตีบีล่ะตู่ตะกูเกเรสุราเอ็มดังกูตู่จีบารีตะกาจีมาตีโลลงมีร่างกับเปลี่ยนไม่ใช่เปล่าตีเลียนเนี่ยลอยเอ็มเปลี่ยนใช่หรือเปล่าเกเกตการู ที่ป้องหนุ่ยเตะจ้ะเต็มมาเสียรู้สกากะอเมริกาเจ็ดดาวโมจะโน้ตดูเลยเสียรู้นั่งมางาสลงงาป้องหนุ่ยทางงาไล่จ้าเสียรู้เลยชัวตาเรียจะโน้ตดูเพื่อกูตีวิพีนตัววารีตัวเรียดูแรงกับยงซีซีลงในจ้าจี้อะจะโน้ตดูมาอันนี้แค่ลาวารีงาเรียวช่วยจะเซ็นเช้าในรถไปน้าเสียรู้ก็จะโน้ตดูผู้ที่จะลงส่งเจนี่งาให้มาสายไปไหมผู้ที่จะใช้ลีลาส่งเลย มาสู้เปล่าเนาะพาผู้ที่จอดเฉลยผู้ที่อยู่ซาบุเซมกูเนี่ยอาจจะเตะตัวบุมาสิวตัวยองยามะเจ้าป้าเตะผู้นี่ตัวเองตัวเสียลุงนี่เลยทีวิเสีย
အဲ့တော့ရှင်တို့ပိုက်ဆိုင်ရမနက်ကကြံတဲ့ငပိရင်နဲ့သာစားကြပြီတော့ဒါပဲငပိရင်နဲ့စားရတာမို့မျိုးမကြပါနဲ့ကုသူအများကြီးရတယ်လို့ဖြည့်တွေးရင်အဝင်ခန့်နဲ့ထမင်းလုတ်တို့မျိုးချလိုက်ရပါတော့တယ်ဒီနေ့ကံမကောင်းပါလားလောကမှာလူထုံများစွာရှိတယ်တင်းတို့ပတ်ဝန်းကျင်မှာပဲလူထုံများစွာကိုတင်းတို့တွေ့ဘူးလိမ့်မယ်ဒါပေမဲ့တင်းတို့ကြုံဘူးသူများနဲ့ကျွန်ုပ်သိတဲ့လူထုံတယောက်အကြောင်းအပုံချင်းပြိုင်ခြင်းနဲ့ကျွန်ုပ်ကြုံဘူးတဲ့လူထုံကတင်းတို့ကြုံဘူးတဲ့လူထုံထက်ပိုထုံလှလို့ထုံပုံအနိုင်ရလိမ့်မယ်လို့ကျွန်ုပ်ယုံကြည်တယ်ဒီလိုပြောသူ့နာမည်ကဥထုံဖြစ်ပါတယ်မူရင်းနာမည်ဟုတ်ချက်မှာဟုတ်လိမ့်မယ်သူ့ရဲ့ထုံပုံအပုံကြောင့်ဥထုံလို့ခေါ်ရင်အမိတွင်နာလေးဖြစ်လာတယ်တနေ့မှာတော့ဥထုံကသူတို့ကုန်းမောင်ရွာမှာအလူမစားတောင်းနေတယ်ပင်ဟင်ငရုတ်တီငန်းပြားရဲ့ချက်ငါ6000တွေးတယ်ဥထုံကဆယ်ပကံအောင်ရှိပြီဘိုင်လေးလာလို့အတော်ဝင်ထားယူရတယ်ရေကိုတဝတောက်တယ်ပြီးရင်ကျွန်ုပ်တို့ကြုံတိုင်းရွာကိုသူခရီးထွက်ခဲ့တယ်လေကွင်းမျိုးဖြစ်လာရတယ်နှွေနေကပူပြင်းလာပါတယ်ရိုးပြက်များက6တွေ့နေတယ်ကြုံတိုင်းရွာကိုရောက်တော့ဥထုံမှာရေငတ်လာလို့ရှာများပင်စေးထန့်နေပြီကျွန်ုပ်တွတ်ပြီးအိမ်ကိုရှေးသားဖို့ခဏဝင်လာတယ်ဝင်လာပုံကပြက်ပြက်တလဲစောက်တရာမရချင်ဘူးရှာတက်ပြီးဘိုက်ကလည်းနှိပ်ထားတယ်ဆက်ပြတဲ့လင်းပြောက်တလို့ပဲပေါ့ဟင်ဥထုံဘာဖြစ်လာလဲဗျာပြက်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 နဲ့ဟိုဟိုတောက်ရီအိုသူဟာကြီးကန်းတောင်မှအိမ်အနှံ့ရှာနေပုံရှာတယ်သူမျက်နှာမှာချွေးသေးချွေးပေါက်တွေကျလာတယ်လက်နှစ်ဖက်ကဘိုက်ကိုနှိပ်တယ်တောက်ရီအိုလားကျွန်တော်စကားမဆုံးမိမှာပဲသူဟာအိမ်နောက်ကိုဇွရွပြေးဝင်သွားကအိမ်သာတန်းတက်သွားတာကိုတွေ့လိုက်ရှာတယ်နောက်မှသိရတာကအလူအိမ်မှာစားလာတဲ့ပဲဟင်းငရုတ်တီငတ်ပြားရဲ့ချက်နဲ့နှွေနေပူကသူ့ကိုရေအလွန်ငတ်ဆဲပြီးတော့ရင်ပူကဘိုက်နာစေတယ်ခံစားချက်နှစ်မျိုးခံစားရတယ်ဂိုင်းတူခံစားရတယ်ပထမတောက်ရီအိုရှာရာဟင်တောက်ရီအိုလည်းမရှိပါလားဘဲတွေ့မရောတောက်ရီကုန်နေလို့ဘိုက်ကလေးကိုရွှေတဆင်ချောင်းမှာရေသွားခတ်ခိုင်းထားတယ်ကုန်းတရာညက်ခံကြဥထုံအိမ်သားမှပြန်ထွက်လာတယ်အိမ်ပေါ်ရောက်တော့ဟာဆရာတွေ့နေအံ့ရောအံ့ရောဗျာဘာကြောင့်လဲပြောသူစကားကြတော့ကျွန်တော်လည်းအလွန်တရာအံ့ဩကာစက်တေသေးသွားတယ်ကြုံမှုပေါ့ဗျာတောက်ရီအိုကိုအိမ်ဦးခန့်မှမထားပဲအိမ်သားလေးထားရတယ်လို့ဗျာရှင်လောင်းအိမ်သားတုံးသူတွေကကြုံတိုင်းရွာမှာခဲ့မိသူကျွန်ုပ်နဲ့ကြောင်းစရာလေးကိုကြည့်နိုင်တာရှိချေရဥထုံတို့ကုန်းမောင်ရွာမှာတော့ရှင်လောင်းအိမ်သားဝေးလို့ရိုးရိုးအိမ်သားပဲမရှိကြဘူးရှင်လောင်းအိမ်သားအတွင်းမှာရေအိုးကိုတောက်ရေအိုးထားတယ်ထင်ပြီးတော့တောက်ခဲ့တဲ့သူ့အဖြစ်ကိုတွေ့ရင်ပြုတ်အံ့စွာအံ့ဩရှာပါတော့တယ်။ဂိုင်းမိတ်ဆွေခမည်းတော်ပတ်ဝန်းကျင်မှာကြုံတွေ့ရဖို့တဲ့ဥထုံဒေါ်ထုံများနဲ့ပြန်ရင်မိတ်ဆွေတို့ပဲအရှုံးပေးရမည်မဟုတ်ပါလား။ပြီးခဲ့တဲ့တစ်ပတ်ကလက်စည်းကွက်မှရှင်ကိုတောက်ရေနဲ့မှားတောင်းမိတဲ့အထိထုံရှာတဲ့ဥထုံအကြောင်းတင်ပြကကျွန်ုပ်တင်ပြတဲ့ဥထုံလောက်ထုံသူရှိရင်တိုင်းချင်းစမ်းပါပြီလို့ရှိတဲ့ကျွန်တော်ပရိသတ်ထဲမှာတယောက်ကသူ့အသည့်တယောက်ထုံမုံအကြောင်းပြောပြတော့၎င်းထုံအပုံမှာလည်းရေပွေလေးလေးဖြစ်တော့တင်းများရှာပြန်ပါတယ်တနေ့မှာတော့ဥထုံကဆင်းရဲလာလို့အားကိုးရန်ရှာလျာရင်းတဲ့သူမှာကောက်ရိုးတမြုံလဲအားကိုးရှာပဲလို့ထပ်မှတ်ပြီးတော့စောက်ကန်လေးရှိတဲ့အတိုင်းထီထိုးတယ်တရွက်ကြံတသက်ဆန်းနဲ့တန်းကြွယ်တထည်ဖြစ်ဖို့အချိန်တန်ပဲအခုအောင်ပါလီတီကအရင်ကထပ်ပေါ့ဖို့ပို့ပြီးတော့နှိစက်တယ်ဒဲအပြင်တွတ်ပါရသေးတာဟုတ်ဗျာဒဲတို့တွတ်တွတ်ဆိုတာဘာလဲရင်အကျန်းပြင်းမှတ်မိအောင်ပြောမယ်ဗျာတုံးသိန်းစုမှာအခရာလွှဲကျင်လွှဲပါစေဂဏန်းအားလုံးတူရင်တသိန်းရမယ်ဟာအရင်ကနေမတူပါလားအရင်ကအခရာရောဂဏန်းရောအကုန်တူမှဒါပေါ့ဒါရင်ဘယ်ဟုတ်မှာလဲရှိသေးတယ်အခရာတူဂဏန်း၅လုံးပဲတူဗျာ5000ရမယ်ဟာနှိဟအရာအလုံးတူစရာမလိုလေးလုံးတူဗျာ1000ရမယ်အိုးတဲဟုတ်ပါလားရုပ်ဆောင်အစုံ3လုံးတူဗျာ1500ရမယ်ဟာဒီလောက်တောင်ကောင်းတဲ့အောင်ပါလေးကိုချို့အဆာမသိခဲ့ဘူးပြို့ပြီပြီဘလောက်လဲပြို့ရာစီးလားမဟုတ်ပါဘူးဓာတ်ဖြင့်အဆောင်20မင်္ဂလာဆောင်တွဲလားဟင်အင်းဓာတ်ဖြင့်လေးလုံးတိုက်ဆယ်ဆောင်တွဲမတက်နိုင်ဘူးဗျာဟင်ဒါဆိုဘယ်နဲ့ဆောင်ထိုးမှာမို့လဲစုစုပေါင်းတစ်ဆောင်ရှင်းပြရတာအားပေါက်လိုက်တာဒီလိုနဲ့ဥထုံကဒီတစ်ဆောင်ထိုးက
Chúng nói yuan cổ, số đi cả tất thi ở là sáng có bị bịa nghe đấy. Tất xe đàn thi tất sau này thu lụt tụ ở thêm mặt tên này. Tụ cụ tụ cả này bóng sạp bị rõ. Ê đi thi tất sau thì bình, ủ thông đuổi xe đến phía này này. Số xoa sống thông ngay à. Đó mới giả vụ lụt và thư biểu này mà lên. Chân ông đồ chông nói yuan cả, xin yên tạo rìm nhá bịa tà lụt. Nếu bịa này lên quý quả là rõ, tất đến xa mình đọc đàn yếu mà yếu tệ. Thì bảo xin hà lệ, xin hà lệ cô chị này, tất thị tây yào quên là mà ta, xoá hù xáo lại xa bà rí. Chắc khu lệ cô chị này thì bảo xin, tất xa quên là bí rõ thị tây đây. Phiếu ủ thờ, thì bảo xin quên là rí phiếu, đồ chà là tây. Hả? Thì quên bí, là mấy phiếu. Cô chị này ngã, tu thị lâm mà điều tay chị em mà bảo bảo. Thì tất bà lệ mà bảo bú phiếu. Em bố tất lại ủ thờ mà, cô chị này em mà bảo bú xô lệ ở tên chiều chà lại yà rõ. Chị chém nhận nạp biệt tòa bí rõ, khá tất tổ biến xem tòa rồi. Nhân đi sao mà ủ thông tìa, mô chí bán chí này anh bố biến tạ lạ rồi. Cô chí này ồ, mà hai máu bìa, cô chí này à, ông bà lì rõ ngà mất thú chân nọ quá. Alo, khám nhạc thi bóng xảy lệ mà tay à tìa này, bế nếp chất đá lại bìa. Tay bí bí bíu, hế, bế mà tay kia tà lệ, bà tu tay bí tà lệ. Mà nạc gà chân nọ khó rõ ủ thông biến thuật tòa bí mà. Hả, cô chí này tay để thi bóng xảy ngà mất bao phú số bìa. Thì đó, ngà sẽ tay tỏ lệ bà thú rõ mà lệ quá. Khám nhá thì bao xe ngà bao gần em mà bà ra. Tại sao gần em mà chú lệ thì bao xe mưu tệ xa yá nà bộ bà. Anh hòa biểu, thì đẹp bè thì bao xe nè à, thật sao nè thật sao gần em lý tà lông nà mà lùi vụ tu nì ra bà. Hai, thú xa mà bị ủ thông. Cái mây xuê. Tên nô bà huynh xa mà yó. Ở đây lù thông á tù lì xì tì tà là. Xì mẹ mẹ chèm áo. Tên nì mà rõ, chân ông tập bì nè đẹp bè chó bài Nhiên rủy gà tê tê lâu trả nè đè. Chà chà xì xì sáng khám nhá mà, sáng nè bà nè quý nè tê nè. Ấy rì bà mà xì tù rì à rò, khá ông phát bì rò quý tê nè. Cú bà mà bài kì rù lù. Chà nông mà gà sáng nè bà nè xì bà liè, bì yì tà nà vãn xà đùa, sò sò xì xì nè đò rì uy nì yà rì. Mì mà chào lùm nhá. Chà nè, chà nè. Mì lòng chà yà à. À chà bì mà à mê thà bì rò xà chà rà bò. Đi lù nè chà nông tù hà, Chà yà thêm nhà ổ cao xoay bì rõ, mì mùi yên biên xe nè. Bài kì lì mì chè gà chè mì yà xào. Kì hà, bì xe, bài kì lì. Đi lù mì chè tè lù mì mà mì yà bì rõ. Chà nò yù chè jì rõ lì mì tạo bào. Chà kì gà lù chào đông nà tông khè bì rõ, mì kù jì yàn tà chà nò rè. Hà, xì yà tò, hù mà lù đi yào xào lạ rè bìu, mì chè bà lù bà nhà. Tông quá, mì chè bà bà xì bìa. Hò tè, lù đi yào ảnh chì ảnh chì vân lù. Thì đã chọn sáng lạ rồi. Bà không bỏ mà thêm gì gì thay lộ bà là. Nên nó rồi mà tự yếu yếu lạ nè. Phiếu xe hả chị, mì chứ lì bà khăn nạ. À, đồ khô. Đó ta chỉ lại bà lạ rồi lưu chí hả. Thêm gì gì này thiếu bóng này biết chả gà. Bà ổn ta gọi lộ mẹ phí bí rồi xa lòng nè bì. Sao sao đó lộ bà không? Hê lụ bà lộ lộ đà lè. Chân ông lê phía bì yàng ở thạ. À à sao đó biết bà bà biết bà bà. Lù mà hộp bù bà ổn chì bà. Học bà. Chà nè chú bì bà khôn bò hù thà là rè. Đang thà là chì chú bì rò sáng là rè. Ý à mà vò hòn chì bà là. Bà thị bì mè chào lèn bò yà rè. Vò hòn chì à là lèn hòn lèp dì nè bì. Đò hà tì hè bìu. Ý quà, lù nè ạ chán tù bà rè. Nó tà bè chà đò rìn tà nè yà nè nùi gà tè mè xòa chà nè xè. Mà bì mè bìa mà ô. Chà mà bà kì lì. Tù bè nhì nè. Hò xè à tò. Lũ đỡ ưu thêm gì chi thêm bì rõ lãn sáng lạp nhạc này. Lũ lạ bóng mà lạ. Sẽ hạt đó, lũ mà hậu bảo. Chà nguy chú bì rõ bà khổ mò tìm bì, đang thân là chiều sáng lạ rè vô mà bìa. Chà nâu đùa vô mà chi à mà miêu. Chà nâu đùa bì ạ tà xì bè. À nà cháu lạ rè ạ thị, ạ kê khám mè. Thì kê vô mà bì lô xây chà nhà mà bìa mê quá. Chà nâu đùa ảnh hiu sáng lạ rè tập thèo chi gà, lô xoá mà sơ huy Thêm gì ở lưu lưu ở chà nà chì nàng bì thang lạ rè. Sáng lạ rà gà lưu chì sáng thị gạo nà chì. Hai, mà em sẽ bè nè. Vá vòng hà thị ưu bì hà dạ tà lè. Sì ạ đọ, vá vòng chì bà hà bìa bìa bà. Bài kì lì mèo bì rà tà chào. Chân ông lè xây sông bìa lù tà chào. Hè bà lọc tộc tộc. Bè con lè quà, ngào tà nà nè bìa tà. Hì, tù bì. Hô bà xì, hô hô, vá vòng mà lù bìu. Lù bà xì à lè bè nè. Bố hồn tì chì chông la dạ rộng dạ.
တထိန်မှာအလူခံမလို့မြို့တက်ပြီးတော့ဝုံဝုံရောငှားလာတာကွာအလူတန်းလို့ဖို့တတိမရတဲ့အပြင်သူများအလူလုတာတနက်နဲ့ပြက်တဲ့တွက်ပြီးနင်းတော့လားဒီနေ့ကံမကောင်းပါလားဒီနေ့မှာတော့ကျွန်တော်တွက်ပြီးနဲ့တပည့်ကျော်ဖိုက်ကလေးအမဲပြက်ဖို့အတွက်တောရင်ကိုဝင်ခဲ့ကြတယ်ဘာသာစားကျွန်တော်တပည့်ချင်းလောက်ပြန်ပြီဒီမစားရဝကမန်မေကွန်စက်သားပေါ်ဆရာရဲ့စက်သားပေါ်ကျက်သားရီယာဈေးကြီးကလေးကဆရာကတော့မသိမြင်ကြက်မဝေးတာကြားလာပြီရောကြက်ဝယ်ဖို့မလိုတော့ကွာတပါးလေးကြက်ပါရအောင်ဖမ်းပြမယ်လာလာချေသေးညာညာစာတွတ်ပေးတဲ့ဟဲ့ဒီလိုကြွေးကြော်ပြီးတကလာကျွန်တော်နဲ့တပည့်ကျော်တို့ကတောကြံမြောင်ရှာခွေကြရာဟောဟောဟိုမဆရာတောကြက်တွေငါသိတယ်ငါမြင်တယ်မင်းကငါတပည့်ကြက်ကိုနှလုံးပြုနေပြည့်ရင်ကျွန်တော်ရက်ဆက်ရကြမယ်ညာညာစာတွတ်ပေးဆိုတာရုပ်တငယ်ကိုအမြောင်နဲ့မထူသွားချက်သမားစောတမောင်စီကတိုက်ချက်ကိုငှားခဲ့စမ်းစောရကတက်နေလေကုန်တယ်အမြန်ဆောင်ချင်းပေးမဆရာမြန်ရစာတွတ်ပီးရလွတ်လိုက်ကြောင်းတိုက်ချက်ခဏငှားပါရန်ပြန်အပ်တဲ့အခါဟင်းစားတော့ချက်တကောင်လက်ဆောင်ပြီးမဲ့အကြောင်းမိုးလိုက်တာလက်ဆောင်ရမယ်ဆိုရင်ယူယူဒီလိုနဲ့ကျွန်တို့ကချက်ကိုထောင်းတယ်ပြီးတော့တက်ပြန်ပေါ်မှာတက်ဆောင်တယ်ချက်တော့လူပေါင်းမှပြီတော့ချက်တကောင်ဒေါနဲ့မိုးနဲ့ထွက်လာတယ်ခွက်ကြရမိပွင့်နေအလေးအကျင့်ရှိတဲ့တိုက်ကြနိုင်ပါတယ်တပည့်ကျော်ကတောချက်တေးကိုကောက်ယူထားတယ်စတားလုံးဖေးတော့မလွယ်ဘူးဒီလိုနဲ့ကျွန်ုပ်တို့တိုက်ကြကြီးမှာတောချက်ငါးကောင်မြောက်ကိုထိုင်ခံခုတ်ပြီးတကလာအမောဖောက်ပြီးလဲရအသက်ပါပါသွားတော့တယ်ဟိုက်သွားပြီဟဟသွားပါပြီကိုစောတင်မောင်ဘယ်လိုပြောရပါမလဲသူတို့တိုက်ကြကြီးသေးပြီဗျဒီနေ့ကံမကောင်းပါလားဒီနေ့မှာတော့ကျွန်တော်တို့ပြီးတပည့်ကျော်ဘိုက်ကလေးတို့ဟာအမြင့်သက်စီကံမကောင်းနေတတ်တဲ့ကျွန်တို့ရဲ့ကန်စာတောင်စစ်ကြောမိရမှာနီးတဲ့တခုစဉ်းစားအောင်မနီးတဲ့တခုရပြီတပည့်ကြီးရဲ့ကံမကောင်းမှမလားဆရာတို့ရဲ့အရင်နှောင်းကလည်းဒီလိုနဲ့အရှက်ရခဲ့ပါမနေတော့ဘူးဒီတခါတော့ကံကောင်းတဲ့နီးပါတပည့်ကြီးကလင်းစမ်းမအောင်ဆရာတို့ရဲ့အကြံကိုဒီလိုလေးကွာပူဆောင်ဖို့ကိုကြားဦးတယ်မဟုတ်လားစားလို့ရတာအကုန်ဆိုင်စားလို့ရတာအကုန်မွေးဆိုတာအဲ့ဒါနဲ့ဆရာတို့ရဲ့အကြံကဘလို့ပတ်သက်နေလို့လဲဆရာတို့ရဲ့ပတ်သက်တာပေါ့တပည့်ကြီးကကျွန်တော်တို့စုဆောင်းထားတဲ့ငွေစားလေးတွေနဲ့ကြံမွေးမြူရေလုပ်မယ်လေကွာဟုတ်မှလည်းလုပ်ပါဆရာတို့ရဲ့ကုံစင်းနှောင်းတွေရာလဲကြီးတခိုးတွေနဲ့ရှီစုမဲစုလေးပြောင်းသွားပါအောင်မယ်ဒီအတွက်တော့မပူဆန်းပါနဲ့တပည့်ကြီးဟာဒီဂျုံတိုင်းရွာမှာနာမည်တစ်လုံးနဲ့နေလာတဲ့ကျွန်တော်အင်ကိုဘယ်တခိုးဟာကဲ့ရဲ့မှာလဲကွယ်ဒီလိုအချက်တွေမွေးခြင်းအဖြစ်တားကောင်မရလို့ကံမကောင်းတဲ့နေ့တွေမှာအင်းကချက်တွေကဟင်းလျာပေါ့ပြီးတော့ချက်ဥဆိုတာလေတပတ်တလန်ဝင်ငွေရတာပေါ့လေနေတိုင်းအစားခံရခြင်းမြင်တယ်မင်းမမသိမြင်မျက်နာတော့မြင်အောင်သိတယ်ကွာကုကုတွေ့ရဲ့ဒီအချောင်ဘာလို့ဆော့ဆော့အကောင့်ထဲမဖို့တလဲရှင်ဒီလိုနဲ့ကျွန်တော်တွေ့ပြီနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာကျွန်တော်ရဲ့အကျန်စီကိုအကောင့်ထဲပေါ်ရန်အိမ်နောက်ဖေးမြေကွက်လက်မှာကြက်ချံစောက်ကြတယ်။ကြက်မွေးမြူရေလုပ်ပြီးတောင်းရမြောက်တဲ့နေ့မှာအာယုံတက်ချိန်မှာတော့ကုကုတော့ဟင်ဘာလဲသိမြင်ဘာရမလဲရှင်းကြက်ချံမှာကြက်နှစ်ကောင်ရော့နေရတော့ဟင်စလာပြီစလာပြီကျွန်တော်လွန်ဆောင်မှဒေါသထွက်မိတယ်။ကြက်အခိုးခံရတာထက်ကျွန်တော်ကြုံတိုင်းရွာမှာနာမည်တစ်လုံးနဲ့နေတဲ့ညာရစာတွတ်ပီရဲ့အိမ်အခိုးခံရတဲ့တည်င်းကရွာထဲမှာပြန့်နှံ့ခဲ့ရဲ့လောစာမရှက်ွယ်လေးလေးဖြစ်ရတယ်။ချင်းတွေဝိုင်းကချင်းထံကိုကျွန်ုပ်နဲ့ဘိုက်ကလေးတန်းတန်းခံပြီးတခိုးဆောင်ဖမ်းချေရမနဲ့၄နိုင်ကြောကြောခံပါပြီ။တခိုးကလာချေပြီ။ဟိတ်ကောင်မိပြီမပြင်းနဲ့။ဒီကြုံတိုင်းရွာမှာမြန်ရစာတွတ်ပြီးအိမ်ကိုမစုံစမ်းမဲ့လာခိုးရမင်းရဲ့မဟာအမားပဲ။ကျွန်ုပ်နာမည်ကြားယုံနဲ့ထိတ်ထိတ်ပြပြဖြစ်ရကျွန်ုပ်ရဲ့နှလုံးပြူတနက်အောင်မှာဒူးထောက်အညံ့ခံပြီးတော့ဥကုံချနေတဲ့အနီတခိုးကတနာပွဲကောင်းမေစွာချမ်းသာပေးပါဆရာတို့ရဲ့ကျွန်တော်မှအနီးရထိုင်ရခက်လာလို့ကဲကဲဒီတခါတော့ရှေ့စေတော့ကျွန်တော်စိတ်လျှော့လိုက်ပြီမဲ့အနီသူကဝမ်းသာအားရနဲ့တဆင့်တက်ပြန်တယ်ဒီတခါတော့တညတော့အဖြစ်ရောင်းလက်စနဲ့မို့ချစ်တကောင်တော့ပြေးပါကျွန်တော်မှလွန်စွာဒေါသဖြစ်ရပြီကျွန်တော်ရဲ့နှလုံးပြုတ်နဲ့ခြောက်လန့်လိုက်တော့ချက်တခိုးမှနီးရချက်တကောင်ပိုက်ပြီကျွန်ုပ်ရဲ့ဒေါသနဲ့ဝေးရောက်တချို့ရဲ့လစ်ပြေးပါတော့တယ်။ကျွန်ုပ်ဒေါသထွက်ထွက်နဲ့ကြုံဝမိရကအေးတကောင်ထက်ပိုယူရင်နှလုံးပြူးကြည့်ကွာဒီနေ့ကံမကောင်းပါလား။ပရိသတ်များရှင်နောက်
ောက်ရက်တွေမှာလည်းကျမတို့ရဲ့ channel အနေနဲ့ရုပ်ပြန်ကတုံးများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။